뮤직 힙합 록 힙합 country international topics မင်္ဂလာပါရှင် Skynet Update Channel ကိုတရှိအပရေရှိကြတဲ့ချက်ကလေးစားပါတော့မိဘပြည်သူညီကောင်းများရှင်ကျွန်တော်ပတ်စင်တင်ဆက်ပေးနေကြ International Topics ရဲ့ season လေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တင်ဆက်ပေးနေကြ International Topics ရဲ့ season လေးရဆိုရင်တော့ကဘာတလားမှာရှိရဲ့စုံလေးလိုက်ဂီတာတန်စအမျိုးသားစုံလေးလေးရနေပြီးတော့ပရိသတ်တွေအားလုံးပဲစိုက်နှစ်တက်စီမဲ့တင်းချင်းက FTV ကိုပဲရွေးချယ်ပြီးတော့မိတ်ဆက်ခွင့်ပြပေးမဲ့ season လေးပဲဖြစ်ပါတယ်ဒီတစ်ပတ် season အတွက်ရွေးချယ်ထားတဲ့တင်းချင်းကတော့၄ပုတ်ရှိပါတယ်အဲ့ဒီတင်းချင်းတွေကတော့ပထမဆုံးတစ်ပုတ်အနေနဲ့ကတော့ Dotty ဖွဲ့တည်ဆိုထားတဲ့ Battleship ဒီကြတဲ့ပုံလေးနဲ့ရွေးချယ်ထားတဲ့ချင်းလေးကတော့အစိုးရအစ်ကြီးအစလီလာတိဆိုထားတဲ့ Bounce Shake it break it make it bounce ဒီကြတဲ့ပုံလေးနဲ့ရွေးချယ်ထားတဲ့ချင်းလေးကတော့ The Saturday ဖွဲ့ထားတဲ့တိဆိုထားတဲ့ What are you waiting for?နောက်ဆုံးတစ်ပုဒ်အနေနဲ့ရွေးချယ်ထားတဲ့ချင်းလေးကတော့ Ariana Grande ဆိုထားတဲ့ Break It Free ဒီချင်းလေးနဲ့မိတ်ဆက်ပေးတော့မှာဖြစ်ပါရဲ့ရှင် This is the part when I say I don't want ya I'm stronger than I've been before This is the part when I break free cuz I can't resist it International topics ဒီမှာပြောပြများရှင်အခုပထမဆုံးတစ်ပုဒ်အနေနဲ့မိတ်ဆက်ပေးခြင်းနဲ့ချင်းကောင်းလေးရတော့ Better Shit ဆိုချင်းလေးနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်။ဒီချင်းလေးကိုတည်ဆူထားတဲ့အဖွဲ့ကတော့ Power Band ဖွဲ့တစ်ခုဖြစ်တဲ့ Dotty ဖွဲ့ကတချင်းလေးကိုတည်ဆူထားဖြစ်ပါတယ်။ဒီချင်းလေးက2014ခုနှစ်မေလ12ရက်နေ့ကခရစ်ရှိခဲ့တဲ့ချင်းကောင်းတစ်ပုဒ်လေးဖြစ်ပါတယ်။ဒီ Better Shit ဆိုတဲ့ချင်းလေးကို Dotty အဖွဲ့ဝင် Chris Dotty ရဲ့ Martin Johnson ရဲ့ပြီးတော့ Sam Holden ကနေတချင်းလေးကိုရေးသားထားဖြစ်ပါရဲ့ရှင်။ Producer အနေနဲ့စီစဉ်စာရေးပေးထားတာကတော့ Martin Johnson ပဲဖြစ်ပါရဲ့ရှင်။ဒီချင်းလေးက Dotty အဖွဲ့ရဲ့လေးချက်မြောက် Studio Album ဖြစ်တဲ့ Bass ဆိုတဲ့ Album မှာပေါင်းတဲ့ချင်းကားတစ်ပုဒ်လည်းဖြစ်ပါတယ်။အခုလက်ရှိမှာ US Attack Top 40 Billboard ရဲ့ Number 24နေရာမှာရပ်တည်ရရှိပြီးတော့ Predict တွေအားလုံးကစနစ်တက်ကြတဲ့တင်းချင်းကားတစ်ပုဒ်လည်းဖြစ်ပါတယ်။ဒါကြောင့်မို့ Power Guitar တန်ဆင်စာရဆစ်စစ်တွေကိုခန်းစားနားဆင်ကြတဲ့ပရိသတ်ကြီးတွေ Power Band ဖွဲ့ခုဖြစ်တဲ့ Dotty ဖွဲ့တည်ဆောက်ထားတဲ့ Better Shit ဆိုတဲ့ချင်းလေးကိုလည်းအခုပဲခန်းစားကြည့်ရှုအားပေးကြအောင်လားရှင်Like battleship boom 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 and the cannon goes boom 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 and the cannon goes bombs fly through the air and I know that we're both playing not so fair oh show show me you care Got my white flag up and it's waving Cause you know this love's worth saving, baby We're having with love first, it's yes and it's no And we're changing like the tide Yeah, but I want you, I need you And I guarantee you we'll make it out of ဒီလိုပြများရှင်အခုနောက်ထပ်တစ်ပုဒ်အနေနဲ့ရွေးချယ်ထားတဲ့ချင်းကောင်းလေးကတော့ Bounce ဆိုတဲ့ချင်းလေးနဲ့မိတ်ဆက်ပေးဖို့အတွက်ရွေးချယ်ထားဖြစ်ပါရဲ့ရှင်။ဒီချင်းလေးကိုတည်ဆူထားရဆိုတော့ Australia နိုင်ငံနာမည်ကျော် rapper အဆိုတော့အစ်ကြီးအစလီယာဒီချင်းလေးကိုတည်ဆူထားဖြစ်ပါရဲ့။ဒီချင်းလေးရဲ့ guitar ပုံစံကတော့ pop guitar ပုံစံရဲ့ rock guitar ပုံစံမျိုးစားပဲဖြစ်ပါရဲ့ရှင်။ဒီချင်းလေးကတော့အဆိုတော့အစ်ကြီးအစလီယာရဲ့ The New Classics ဆိုတဲ့ album မှာပါဝင်တဲ့ချင်းကောင်းတစ်ပုဒ်လည်းဖြစ်ပါရဲ့။ဒီချင်းလေးမှာဆိုရင်တော့အဆိုတော့အစ်ကြီးအစလီယာပါဝင်နောက်ထပ်တင်းဆရာ5ယောက်ကနေပြီးတော့ Bounce ဆက်ပြီးပါဝင်ရေးသားထားတဲ့ချင်းကောင်းတစ်ပုဒ်လည်းဖြစ်ပါရဲ့။ဒီချင်းလေးရဲ့ producer နဲ့စစားပေးထားလို့ရတော့ river နဲ့ plat ပဲဖြစ်ပါရဲ့ရှင်ဒီမှာပြများရှင်ဒီချင်းလေးကတချင်းဟောင်းပေမဲ့ဒီချင်းလေးရဲ့ MTV ရိုက်ကူးပုံစံကတော့တမှုထူးခြားစံပြလာပါတယ်အဆိုတော့ It's a Celia ကဒီချင်းလေးထဲမှာအင်းကြီးရရိုးရာဝိစံကိုဝိစားဆင်ရင်ပြီးတော့ Holy ပွဲတော်မှာဆိုရင်တော့စင်ကြီးစီးပြီးတော့ဒီ MTV တစ်ခုလုံးကိုရိုက်ကူးတင်ဆက်ပေးထားဖြစ်ပါတယ်ဒါကြောင့်ဒီမှာပြညီကများအနေနဲ့ထူးခြားစံပြလာတဲ့အဆိုတော့ It's a Celia ရဲ့ဘောင်းဆိုရဲ့ MTV တွေရောဘယ်လိုမျိုးထူးခြားစံပြမလဲဆိုတော့အခုရဲခန်းစားကြည့်ရှုအားပေးကြပါအောင်လားရှင်Iggy, Iggy, getting them tipsy, tipping them broads, hundreds and fifties, pulling them nails, got black, got shitting on everyone, sipping whatever we feeling, real, real good, hands to the ceiling.
living and we spend it. All of our money, the nights never end, and we party till morning. Tomorrow we kick it. ပြပါဘူးများရှင်အခုနောက်ထပ်သဘုံနေနဲ့မိတ်ဆက်ပေးဖို့အတွက်ရေးဆက်ထားခြင်းကောင်းလေးရတော့ What are you waiting for ဆိုတဲ့ခြင်းနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်ဒီခြင်းလေးကိုဒီဆိုထားအစတော်ဖွဲ့ရတော့ English Irish Gavin ဖွဲ့တစ်ခုဖြစ်တဲ့ Dan Saturday ဖွဲ့ကဒီခြင်းလေးဒီဆိုထားဖြစ်ပါတယ်ရှင်ပြပါဘူးကောင်းများလည်း Saturday ဖွဲ့နဲ့မိတ်ဆက်ပေးခြင်းပါတယ်ဒီ Saturday ဖွဲ့ရတော့2021ခုနှစ်စက်တင်ဘာလကစတင်ဖွဲ့စည်းထားပြီးတော့လည်းနေ့ချင်းစိုက်တဲ့အစတော်ဖွဲ့တစ်ခုဖြစ်ပါတယ်ဒီဖွဲ့မှာဆိုရင်တော့အစတော်မလေး5ဦးနဲ့ဖွဲ့စည်းထားပါတယ်ရှင်ပြပါဘူးများရှင်သူတို့ဖွဲ့တစ်ဆိုထားတဲ့ What are you waiting for ဆိုတဲ့ခြင်းလေးရတော့2014ခုနှစ် August 17ရက်နေ့ကရှိခဲ့တဲ့သင်္ကန်းတစ်ခုလည်းဖြစ်ပါတယ်ဒီခြင်းလေးရဲ့ဂီတပုံစံတော့ Dance for Guitar ပုံစံမျိုးစားဖြစ်ပါတယ်ရှင်ဒီခြင်းလေးကတော့ The Saturday အဖွဲ့ရဲ့ပထမဆုံးအစ်ထွက်ရှိတဲ့ Final Selection The Greatest Hits ဆိုတဲ့ Album မှာပေါင်းတဲ့သင်္ကန်းတစ်ခုလည်းဖြစ်ပါတယ်ရှင်အခုလက်ရှိမှာဆိုရင်တော့ UK Single ချက်နံပါတ်38နေရာမှာလက်တည့်ရရှိပြီးတော့ပရိသတ်တွေအားလုံးပဲစိတ်နှစ်သက်ကြတဲ့သင်္ကန်းတစ်ခုလည်းဖြစ်ပါတယ်ဒါအပြင် Dance for Guitar တန်ဆင်စာလာမှုမှုတွေကိုစိုင်းနေတက်ကြပိတ်တက်ကြီးအတွက် The Saturday ဖွဲ့တာဒီဆိုထား What are you waiting for ဆိုရဲ MTV လေးကိုလည်းအခုဝဲခန်းစားကြည့်ရှုအားပေးကြပါအောင်လားရှင ပြမများရှင်အခုနောက်ဆုံးသဘုံနေနဲ့မိတ်ဆက်ပေးဖို့အတွက်ရွေးချက်ထားခြင်းကောင်းလေးရတော့ Breakfast ဆက်ခြင်းကောင်းလေးနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်ဒီခြင်းလေးကိုဒီဆိုတာဆိုတော့ American Recording Artist အဆိုတော်တူဖြစ်ပြီးတော့ကဲကဲကိုနာမည်ကျော်လာတဲ့ဒေတာရှင်အဆိုတော် Ariana Grande ရဒီခြင်းလေးကိုဒီဆိုတာဖြစ်ပါတယ်ရှင်ဒီခြင်းလေးမှာ Fisher လေးနေနဲ့ပေါင်းဆက်ပြီးဒီဆိုအားဖြစ်ပေးထားတဲ့အဆိုတော်တယောက်လည်းရှိပါတယ်သူကတော့ Music ရှင်လည်းလုပ်တဲ့ Producer လည်းစီစဉ်ဆောင်ပေးထားတဲ့ Zack ကနေရောဒီဆိုအားဖြစ်ပေးထားဖြစ်ပါတယ်ရှင်ဒီချင်းလေးကဆိုတော့2014ခုနှစ်ဇူလိုင်လ3ရက်နေ့ကထွက်ရှိခဲ့တဲ့ချင်းကားတစ်ခုလည်းဖြစ်ပါတယ်။ဒီချင်းလေးက Ariana Grande ရဲ့တတိယမြောက် Serial Album ဖြစ်တဲ့ My Everything ဆိုတဲ့ Album မှာပါဝင်တဲ့ချင်းကားတစ်ခုလည်းဖြစ်ပါတယ်။ Free Free ရဲ့ဂီတပုံစံကတော့ Electro Pop ဂီတပုံစံမျိုးစားဖြစ်ပါတယ်။တေးစံအနေနဲ့ကတော့ Max Martin အပါဝင်နောက်ထပ်တေးစံနှစ်ယောက်ကလည်းပြီးတော့ပေါင်းဆက်ပြီးတော့ပါဝင်ရေးတားထားတဲ့ချင်းကားတစ်ခုလည်းဖြစ်ပါတယ်။ Producer တွေနဲ့စီစဉ်ဆောင်ပေးထားပြီးတော့ Max Martin ရဲ့ Feature လေးအနေနဲ့ဒီဆိုအားဖြင့်ပေးထားတဲ့ Set ကလည်းစီစဉ်ဆောင်ပေးထားပါရဲ့ရှင့်။အခုဒီတစ်ချင်းလေးကလက်ရှိမှာ US Maple Hot Candle ရဲ့နံပါတ်4နေရာမှာရပ်တည်ရရှိတဲ့တစ်ချင်းကားတစ်ခုလည်းဖြစ်ပါရဲ့။ Electro Pop Guitar တန်ဆင်လေးကိုနားဆင်ခြင်းကြတဲ့ပိတ်တက်စီအတွက်အခု Ariana Grande တိဆိုထားတဲ့ Brave Face ဆိုတဲ့တစ်ချင်းလေးရဲ့ MTV လေးကိုလည်းအခုပဲခန်းစားကြည့်ရှုအားပေးကြပါအောင်လားရှင်။ If you want it take it I should have said it before try to hide it fake itCan't pretend anymore I only wanna die alive Never by the hands of a broken heart I don't wanna hear you lie tonight Now that I've become who I really am This is the part when I say I don't want ya I'm stronger than I've been before This is the part whenInternational Topics
ဒီပါပြမရှင်အခုတင်ဆက်ပေးလိုက်တဲ့စီစဉ်လေးရဆိုရင်တော့ကပတ်တော်မှာရှိတဲ့စံနေလာတဲ့ဂီတတန်းစင်မျိုးစားစုံလင်းစွာနဲ့မိတ်ဆက်ပေးရရှိတဲ့ International Song Hits စီစဉ်လေးကိုတင်ဆက်ပေးခဲ့တာဖြစ်ပါရဲ့ရှင်။ဒီပါပြမရှင်ကျမတို့စီစဉ်လေးရဆိုရင်တော့အပတ်စဉ်တောက်ကြနေတဲ့တနင်္ဂနွေနေ့မှာရိုက်ကူးတင်ဆက်ထုတ်လွှင့်ပေးရရှိပါတယ်။အားကြောင့်ဒီပါပြမကြီးကောင်းများနဲ့နောက်တင်ဆက်ပေးမယ့် International Song Hits စီစဉ်လေးထဲမှာပြန်လည်ဆုံတွေ့ကြပါရဲ့ရှင်။ဒီနေ့ကျမတို့ရဲ့စီစဉ်လေးကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးများတင်ရှိပါရဲ့ရှင်။ဒီပါပြမကြီးကောင်းများအားလုံးလည်းစားရချမ်းမြေ့တဲ့ပွားများကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပန်လိုက်ပါရှင် bye bye cuz I don't wanna fight no more